ခွတော်နိုင်ချစ်လာစွာသောညီအကိုမောင်နှမပေါင်းတို့ဒီနေ့ဟာလီမာမြို့မှတန်တာရိုဇားလေးရဲ့ပွဲနေဖြစ်တယ်။သူမကို1586ခုနှစ်မှမွေးဖွားခဲ့ပြီး1680ခုနှစ်မှပြန်လွန်ခဲ့တယ်။ပီရူးနိုင်ငံနဲ့တောင်အမေရိကတိုက်ကိုကာဝယ်စောင့်ရှောက်တဲ့ယဟန်တာဖြင့်တရားကြီးညိုကြတယ်။ဒါအပြင်သူမဟာပန်းထိုးအလှဆင်ဦးရင်မှုတို့ရဲ့ကိုးစားရာယဟန္တာတပါးလည်းဖြစ်တယ်။သူမဟာမြင့်မြတ်တဲ့မိသားစုကဖွားမြင်လာတဲ့သူတယောက်ဖြစ်တယ်။ငယ်စဉ်ကတည်းကအပြစ်ဒဏ်ဆက်ဖြေခြင်းနဲ့ဝိညာဉ်ရေးရာကျင့်စဉ်များ၌ကြိုးစားကျင့်ဆောင်တည်ခဲ့တယ်။သူမရဲ့မိခင်ကသူမကိုအိမ်တော်ပြုစေခြင်းခဲ့ပြီးသီလရှင်တပါးဖြစ်ဖို့ရန်ခွင့်မပြုခဲ့ဘူး။လူသားလေးဟာသူမရဲ့လှပတဲ့စပင်ကိုဖျက်လာပါတဲ့မျက်နာကိုလည်းငြုတ်တိမုံများနဲ့ပုတ်ပြီးရောင်ကိုင်းရုပ်ဆိုးအောင်ပြုလုပ်ပြီးမိသူမှသူ့ကိုလက်မထက်ချင်အောင်ကြိုးစားခဲ့တယ်။နောက်10နှစ်ခန့်ကြာတဲ့အချိန်မှာတော့သူမရဲ့မိခင်ကလက်လျှော့လိုက်ပြီးသူမကိုဒေါမနီကန်စစ်စတဲတပါးဖြစ်ရန်ခွင့်ပြုခဲ့တယ်။ထို10နှစ်တာအတွင်းမှာတန်တာရူဇားလေးဟာတန်တာကက်သရင်ကိုစံတုယူပြီးမိမိရဲ့အပျိုးစင်ဘဝကိုခရစ်တော်ထံအနှံဆက်ကဲခဲ့တယ်။သူမရဲ့မိဘများဟာသူမကိုစစ်စစ်ကြောင်းမှန်သွားနေဖို့ခွင့်မပြုခဲ့တဲ့အတွက်သူမတို့ခြံဝင်းထဲမှာတိတက်တဲကလေးစောင့်လုပ်ပြီးတရားကျင့်ကြံအာထုတ်ပြီးနေထိုင်ခဲ့တယ်။သူမဟာအပြင်လူတွေနဲ့အဆက်အသွယ်သိမ့်မလုပ်ခဲ့ဘူး။တရားကျင့်တယ်၊ဆုတောင်းတယ်၊ချိုးချံတယ်၊ကျန်းတန်းတဲ့အိယာဝန်မှာနာယီအနေငယ်သာအိပ်စက်တယ်။ဥကောင်းမှာစူပေါင်းတရဖူဆောင်းပြီးပူဇော်ဆုတောင်းတယ်။သို့သောစင်ရဲသားများနဲ့ဖြားနာတဲ့သူတွေကိုမိမိကျွမ်းကျင်သောပန်းထိုးအလှဆင်ခြင်း၊ဥယင်လှုပ်ခြင်းအဖြစ်ပိုက်ဆံရှာကာပြုစုပြောထောင်ပေးခဲ့တယ်။ဒီနေ့ကျမ်းစာထဲမှာကြားနာရတဲ့အတိုင်းဖျားသခင်ဟာအရရောတဲ့သူဖြစ်တယ်ဆိုတာတန်တာရိုဇားလေးကသူမရဲ့ဘဝနဲ့သက်သေခံနေတယ်။ကျွန်တော်တို့ပိုင်ဆိုင်မှုတွေအားလုံးကကျွန်တော်တို့ကြိုးစားအားထုတ်မှုထက်ဖျားသခင်ရဲ့ကျေးဇူးတော်ဖျားသခင်ရဲ့ရရောမှုကြောင့်သာဖြစ်တယ်ဆိုတာကိုသတိရပြီးကျွန်တော်တို့တွေလည်းရရောတဲ့သဒ္ဓါတရားပြေဝတဲ့ပုဂ္ဂိုလ်များဖြစ်နိုင်ရအောင်ကြိုးစားအားထုတ်ကြပါစို့။